ကံလန်တတဲ့ຫນွေဦးကံလန်တိုက်တတဲ့ဆာဆာရကလေယူလာပါပြီຫນွေဦးနဲ့လေယူဆုံပြန်ပြီຫນွေဦးနဲ့လေယူဒီချိန်မှာຫນွေဦးနဲ့လေယူဆုံတွေ့ပြီຫນွေဦးနဲ့လေယူနိုင်ငံရေးဆွေးနွေးကံ ပြီးတော့ဝင်ဖို့ရုံကြဆိုဟေးຫນွေဦးရေငါတို့เนี่ยတိုင်းပြည်လေးပါလေမဆွေးຫນွေးရတာတော့တော်တော်ကြာပြီကွာเนาะဟာအေးကွာငါတို့လည်းလေဘာတွေနဲ့ရှုပ်လို့ရှုပ်နေမှန်းကိုမသိရှုပ်နေတာကွာအမေအမေအမေနေသမ်းမအောင်မင်းကဘာတွေကိုရှုပ်နေလို့ရှုပ်နေရပြန်တာတော့ကွာအော်လေယူပါဘာရှုပ်ရမလဲကွာဟင်တနေ့တနေ့ကွာ อ้ายอะไรรู้ไม่ใช่หรอกกัวหุบบาบีหุบบาบีงาเลยไอ้นี่มิ้นอ้ายอะไรกูไม่ใช่รู้โซดิอภิโอตีจินตาเลยกัวเมี้ยเหรอบาทุแหละอเปลี่ยนหนองมาถั่วแต่กองอ่ะเมียเฮ้ยงาอเปลี่ยนมาถั่วแต่อาจารย์ใช่ดิแม่บาเมียบาเลยบาเลยอ๋อเมย์ไม่ตีได้หูล่ะเปล่าซะหมอง VPN คันหน้าโลษิยพั่นเมย์โซโลไม่ถั่วเยดาบ่กัวเมี้ยอ่ะเลยเลยอยู่เฮ้ยเมี้ยอ่ะดิงานเต็งเนะโลเปียวเองเลยเปียวได้ตัวเป้ม้อเมย์ติล่ะฮ่าไม่ซาแพ้สวยเลย ဘာလို့ကွာမင်းကလေအောက်ဖဲမလန်ကြီးအေးပါဒီ VPN ခံထားရင်ဖမ်းမှာဆိုလို့အပြင်မထွက်တာလို့မင်းပြောတာငါပြောချင်တာတော်သေးတာဗောအဲ့ဒါပဲလိုက်ဖက်နေရမလားနော်ဒီဟိုအဖင်လေအတန်လေးပေးချောင်းလေးဟန့်ရုံရှိသေးတယ်မင်းတို့ကွာဖြစ်နေတာကွာမဖြစ်ပါဘူးကွာမင်းကလေအေးအပြင်ထွက်เสียရှင်ထွက်လို့ရပါတယ်ကွာဖုန်းနဲ့ VPN ရှိလို့အပြင်ထွက်တိုင်းVPNဖြုတ်သွားကြတယ်မလူပါဘူးအမေVPNကိုဖုန်းထဲကနေဖြောက်ထားလို့ရတယ်နီးရေရှိပါတယ်ကွာမင်းတို့ကလေအဲ့လိုမတုံးပါဘူးအေးငါလည်းသိပါတယ်ကွာအဲ့ဒါ ဒါကြောင့်ဘာပဲဖြစ်ဖြစ်ကွာVPNခံသုံးတာကိုတော့ဆက်လို့ရမယ်ကွာလေယူเนาะမင်းအဲ့ဒါကိုတော့တေချာမှတ်ထားကွာအေးအဲ့ဒီတော့ကွာမင်းပြောသလိုဆိုရင်တော့ကောင်းတာပေါ့ကွာအေးဒါပေမဲ့ကွာမင်းအလုပ်ရှုပ်နေတယ်ဆိုတဲ့အကြောင်းရင်းလေးငါ့ကိုပြောစမ်းပါအောင်အဲ့ဒါအဓိကအေးအေးတီးကျင်တဲ့သူရှိတော့လဲပြောပြရတာပေါ့ကွာအမလေးကြီးကြီးရဲ့ကိုကြီးကြီးရဲ့အေးဒီလိုကွာလေယူပါအခုငါတို့ကလေ
ยงไม่หมอล่ะเอ๊ะอายอ่ะดิไอ้หลูมีบ่กัวมวยงาบวยดิเน้มาไม่เน้เบ้โหกัวมาซ้าจิมาอสงผิดนี่ห่าวเตกัวเอ๊ะจี้แดชินชินลูกอ่ะรอกัวดีคุยได้ลิงารุคลีดิโอเบ้ชินเย่มะเลกัวโหเบ้ยะมะเลกัวดินุซอกซินเนเอ๊ะลิพินซะลาวหนองลั่นท้องเมอเมอตะลีลั่นเมบ่เอ๊ะเอ๊ะไอ้ห่าก็เนาะตอเดมาดิเปียวดาหมอบุเนาะตอเดมาเบ้ชินชินမျိုးบ่มาเบ้เปี่ยนเปี่ยนงารุบักก็อตาซี้ยะดาอีเบ้ลิเอ๊ะตึ่มั่นน่ะบ่หน่วยอูยาดาบีติตะคู่ตริท้ามาเอ๊ะลีดักก็บုံเลลาเจยอมิ่นคลีดิอ่ะปี้จ่ายายอบ่ห่อล่ะกัวเอ๊ะงาပြောจีนนี่ล่ะแหละไอ้ด่ากว่าลีอยู่อ่ะติล่ะอืมงาบาอลุชุบนี่แหละสุดาไอ้อภิอ่ะเอ้อล่ะอเมลีดั้นเนี่ยสายเนี่ยป้อไอ้บ่อลีจีโมจีป้อโอเคเอ้ไอ้ขุยแดกก็ลียินนี่โต้งพี่รองารู้ PDF คลีดิโอลาซ่อเรอือหือไอ้ตายตาเนมีดิโอแล้วซ่อดาเว้ยกว่าဟုတ်တယ်กะยาบักกะยินบักเนาะแล้วก็ชิ้นสกายมะกุยอสงเว้ยกว่าเนาะตรุลีจ้องนี่ปิดลุยาซะเหมียวโอ้ปิดนี่ล่ะกว่าโทษเส้นนี่อ่ะเออไอ้หลูออกตั้นซ้าเนี่ยไอ้หลูออกตั้นจั๊จๆลุ่นนี่ดาอืมเอออะห่าเนี่ยมิ้นอลุชุดาเนี่ยบาสายนงอะห่ากูลิ้นซ้ํามาหน่วยยาสายบายอล่ะกว่าอือหือลีจ้องโทษเส้นกูคู่กันบุเนี่ยตันเปลี่ยนพี่รอไตทุบปูงารุเปลี่ยนเส้นนี่บีกว่าเฮ้ตะเก๋ล่ะหน่วยมั้ยฮะตะเก๋บ่กว่าเฮ้ยมิ้นห่าห่มมาเลยပြောบากว่ากูอ่ะแจ่ลียินนี่ฮัสกี้นี่เนี่ยลาปิดตาမင်းတို့ကဘယ်လိုပဲပုံပဲနီးနဲ့တံပြန်တိုက်ထုတ်မှလေကွာအမေလက်သေးကြီးတော့တူမီလောင်းနေများကွာအေးဟုတ်တာဟုတ်တာနော်မင်းအပြောမစွန်နဲ့ဝင်ရအောင်အမေငါတို့ကမင်းကခက်ညံ့ညံ့လို့ထင်နေရဟမ်အဲ့လိုလဲမထင်ရပါဘူးကွာခက်ကြောင်ကြောင်နေမဖြစ်ရင်ပြီးတာပါပဲကွာမင်းလိုပေါ့အေးပါအေးပါအေးပါအေးမင်းကငါပြောပြမယ်တဲ့လားအေးအခုလူကြီးတွေကလင်းပြစ်လက်နဲ့တွေဝဲဖို့ဆုံးဖြတ်ချက်ကြပြီဟာလာဆုံးဖြတ်ချက်ချလိုက်ပြီပေါ့အဲ့လိုချလိုက်ပြီနော်အဲ့တော့ဝယ်ဖို့ငါတို့ကအပူတပြင်းနဲ့ကြိုးစားနေပြီ good အေးအဲ့ဒီတွေ့ငါမှာကွာတနေ့တနေ့ရှာရဖွေရချိတ်ဆက်ရတာနဲ့အားရတယ်လို့မရှိဘူးကွာအဲ့ဒါကိုပြောတာနေပေါင်းနေပေါင်းနေပေါင်းတွေမင်းပြောတာအရန်လွယ်လွန်းမနေဘူးလားဩလေရင်ပြည့်လက်နဲ့ဆိုတာတင်ကာတို့ FN6 တို့ပြောတာမလားအေးအဲ့ဒါတွေကဟေးအောင်ဈေးတအားကြီးတယ်မဟုတ်ဘူးလားကွာမင်းကိုခိုင်းတဲ့လူကြီးတွေကမင်းကိုဟိုကြည်စားသလားဆိုပြီးကြည်စားတာများဖြစ်နေမလားကွာအေးကွာလေယူကဈေးကြီးတာပါမှုစီရလူလဲกว่าအမေမင်းလည်းသိတာပဲဟာတကဘာလုံးကငါတို့ NUG ကိုဝိုင်းပြီးတော့လှူနေကြတာလေဩဟုတ်ပါပြီဟုတ်ပါပြီအေးအခုပဲမင်းကြည့်กว่าပန်ဆယ်လိုတယောက်ထင်းနေရင်ဘွန်တထိုင်နဲ့ရောင်းလိုက်တာဒေါ်လာ 2,900 ကျော်ရတယ်กว่าမင်းမကြားလို့လား
จ้ามาเด้อะล่ะตะเกยล่ะไอ้ดิโอ้อะหลุမျိုးอลูกันนี่ย่าหิงเนาะเมนเปียวเด้ลีนเป้สติงกาย่าเวกว่ะอืมดีขุยดักกะกองนี่อ่ะลีนเนี่ยลาลูกก็တော့เปลี่ยนทุกว่ะดามาปวยเต็มมา เอ้เมนดอร์เอ้กว่าลีอยู่อ่ะเมนดอร์เอ้ดิล่ะจริงๆเนี่ยดอร์อ่ะอะไรหรอปูดอลลาร์เอ้พอๆเนาะเอ้งาတို့อ่ะแหละไอ้หลูเปลี่ยนลงมาอ่ะกว่าสိတ်ฉะตายดิล่ะดิคุยตาดิลีเย็นเนี่ยงาတို့ก็ทุกข์ไปบ่าวตลอดมะนี่ดิกว่าไอ้นิ้วๆๆเอ้ตะคู่รอชื่อเนี่ยนิ้วอ่ะอืมไอ้ดิละหนัดดิก็ซี้จี้ดอกาเนี่ยพวกอ่ะอภွေท้ายหูปี้ท้าနိုင်มามะล่ะอืมอะกูอ่ะกว่ากะยาหูยอกะยิงหูยอสะไกงหูยออธ
နိုင်မှုဆိုတာဖြစ်နိုင်ပါမလားလွယ်ပါမလားအော်အဲ့အတွက်လဲငါတို့ကစဉ်းစားထားပြီးသားကွာအဲ့လေမိတ်မပူနဲ့တက်လာလေယူဟုတ်ပြီငါတို့စီစဉ်နေတယ်ကွာโอเคဘာဒီစီစဉ်နေလဲဆိုတော့ကွာအဲ RPG 7ဆိုတာရှိရဲကွာဟမ်အဲ့ပါလေအဲ့ဒီကောင်ကငါတို့ဟို RPG လိုပဲမခုံးတန်းလောက်ချာတမျိုးပဲကွာဟုတ်ပြီအဲ့ဒါမဲ့ဒီ RPG 7ကကြတော့ husky လောက်ဆိုရင်အตาလေးပြစ်ချလို့ရတယ်အမဲဒီကောင်တွေပဇင်းတွေတက်လာရင်ပဇင်းတွေโอเคထိုင်ကြဟုတ်ပြီပေခွန်ညာလောက်ထိပြစ်နိုင်တယ်လို့ပြောတယ်ကွာမိုက်လိုက်အဲမင်းကွာရုပ်ရှင်တွေမှာမြင်ဘူးမှာပေါ့အာဖဂန်တို့ I mean Iraq တို့ဆိုမာလီတို့โอเคအဲ့ဒီမှာကွာ American တို့ဒီကောင်တွေကင်ခဲ့တာအဲ့ RPG တွေနဲ့လေကွာဩ Black Hawk Down ဩအလူအဲ့တော့အဲ့ဒီကောင်တွေကိုများများဝယ်ဖို့ငါတို့လုံနေတာโอเคဒီကောင်တွေကဈေးလည်းတိတ်ကြီးกว่าဟုတ်လားအဲ့ဒါဆိုမစိုးပဲအေးမင်းလိုချင်လို့လားအေးဟုတ်တယ်တလုံးလောက်ဆောင်နာရမယ်အေးပေါ့အေးပေါ့အေးအဲ့ဒီ RPG 7နေတာရထားလို့ရတော့กว่าအဲ့ဒီမအလာလေးတက်လောက်ကတော့တနာတယ်ဖြစ်သွားမယ်กว่าโอเคโอเคโอเคကြားရတာတော့အားရစရာပဲအေးဒါပေါ့ဒါနဲ့မင်းအခုလုံနေတယ်ဆိုတာကအဲ့ဒါတွေကိုဝယ်ယူဖို့အတွက်ရှာဖွေနေတယ်ပေါ့အဲ့လိုလားအေးဒါပေါ့လေယူอ่ะအဲငါ့ကိုလူကြီးတွေကပေးထားတဲ့တာဝန်ကလင်းပြက်လက်နဲ့တွေကိုရှာဖွေဝယ်ယူရေးအဖွဲ့မှာအဲကုညီပေးပါဆိုလို့ကွာအဲငါ့မှာတနေ့တနေ့ကွာနီလန်းပေါင်းစုံတုံးပြီးတော့လမ်းတက်တွေရမယ်လမ်းကြောင်းတွေအကုန်လုံးကိုလိုက်ပြီးတော့ပက်ပြီးတော့ချိန်နေရတာကွာအဲ့ဒါတော့မအားတာဟုတ်ပြီဟုတ်ပြီမင်းကပက်ချိန်နေရတယ်ပက်ချိန်နေရပက်ချိန်နေဟုတ်ပြီဟုတ်ပြီအေးတချို့လည်းကွာအဆင်ပြေလို့အသင့်အောင်ဖြစ်နေပြီကွာဟုတ်လားဒီတစ်ခါလေလေရင်တန်းကြားလို့ရတော့ကွာတွေ့လိုက်မဲ့ဆိုပြီးတော့နော်ခလေးတွေကလည်းလက်တပြင်းပြင်းဖြစ်နေပြီဟုတ်တယ်ဟုတ်ပါတယ်အဲ့မင်းကွာအဆင်ရောပြေးလားဟိုအတော့ရောတဲ့ပါမလားအဲ့ဒါလေးစိတ်ပူစရာရှိရေနော်မင်းလေကွာအပြည့်စရာမရှိဘူးလေကွာမင်း money okay money ဝယ်ရှိရင်ဘာမှမစိုးလုံးလို့ရတယ်အမေ money မေး everything yes အဓိကလည်းငွေပဲ okay ငွေသားများများရှိလို့ရတော့ကွာငွေသားပေါ်လို့ရတော့လန်တတီအမြန်ဆုံးဝယ်မအားလာလေတဲ့ကိုဇဝင်ချွေပစ်လိုက်အောင်မင်းပြောသလိုလားတကယ်အဲ့ဒီလက်နဲ့တည်းရလိုက်လို့ရှိရင်တော့လားမအားလာဆိုရဲခွေးပြာသွားမှမြင်အောင်သေးတယ်ကွာဟေးသူတို့တက်ထဲမှာလေတကယ်ကလူမရှိတော့ဘူးလေကွာဟုတ်တယ်မလားဒါဟုတ်အဲ့တော့တို့က for show ကွာလေရင်ကိုအားပြုတ်နေရတာဟုတ်တယ်လေအခုမင်းတို့ကလေလက်ထဲမှာလေရင်ပြည့်လက်နက်တွေရှိနေပြီဆိုတော့အေးရောင်ရောင်လေးလေးလေးဒါပေမဲ့မင်းတိတ်ပြီးတော့ဟောင်းဖွာဟောင်းဖွာတော့မလုံနဲ့တော့ရအမေငါအဲ့လိုမလုပ်ပါဘူးကွာမင်းအဖခွေးသားလေးစီကိုလေအဲ့တဲ့နေပေါက်သွားလို့ဟိုကောင်လေးကကြောက်ချီးပန်းကုန်ပဲဟုတ်ပါပြီဒါနဲ့နေပါအောင်မင်းကမရှိပါနဲ့ငါအတီးပြောအောင်မင်းကွာအတီးပြောပါပြောပါအခုလေရင်ပြစ်လို့ရတဲ့စတင်ကားတွေ RPG 7နေရှိနေပြီဆိုတော့ကဒီခွေးမာသားတွေလေရင်တွေတက်လာလို့ကတော့တလုံးပြီးတလုံးတစ်စင်းပြီးတစ်စင်းငါတို့ဘက်ကနေပြီးတော့ထိုင်ကျွေးနေုံပဲပေါ့ကျွေးရုံပဲပေါ့ကွာဝင်းကားပွဲထတ်တုံးပါပြီအေးဟုတ်ပြီဟုတ်ပြီ TV ပြတ်ကြလို့ကတော့လာငါတို့ပြည်သူတွေဘလောက်များဝမ်းသာအားရဖြစ်ကြလိမ့်မလဲဆိုတာတွေးမိယုံနေတယ်ကွာပြောစရာကြီးရောဒါပေါ့ကွာအရင်တော့မဝင်းငါ့ကိုပဲကြုံနေအင်းအခုဆိုရင်ငါတလောက်ဥတွေပါပါပါအော်အလူဟုတ်ပြီဟုတ်ပြီအေးအဲ့ဒါကြောင့်မလို့ကွာအလူရှင်နေမျောလင်းနေရလဲဒါမျိုးပဲလေကွာဟုတ်တယ်အဲ့လိုတိုလီမိုလီအသေးဖွဲလေးတွေကိုလိုက်လုံနေမယ်အစားကွာတိတိမိမိနဲ့လုံလို့ရမယ့်ဟာမျိုးကိုတေချာရွေးချယ်လုံနိုင်ဖို့အဓိကမလားဟုတ်တယ်အဓိကပဲကဲဒီခွေးမာသားတက်ကတော့မင်းတို့လက်ချက်နဲ့ဂိမ်းလို့တော့မအွန်လိုင်းရှာပဲနဲ့လေရွှီဝုန်တိုင်းဆိုပြီးတော့ကဲတော့မင်းနဲ့တူပါတယ်ဒါပေါ့ကွာတက်လာသမားလေးရင်ပြစ်ချလို့သာရကြည်ကွာငါတို့ဒီပွဲနိုင်ပြီโอเคကွာအားရလေးကြာပေါက်ကိုနိုင်ပြီကွာငါတို့ဘက်ကရန်သူလေးချောင်းထိုးစစ်ကိုတေးသေးချာချာခုခံအန်တုနိုင်ရလို့တော့ကွာအာဘာပြောကောင်းမလဲကွာအေးအဲ့တော့လေပြီးတော့ဝင်သချင်းလေးနဲ့ပြီးတော့ဝင်ကြရုံပေါ့နှွေဦးရဒါပေါ့ကွာဒါပေါ့ဘာတဲ့အခါတော့ရောက်ချိန်နီးလို့လာပြီတော်တော်မမနှမတို့ရေအသေးဆွဲချင်းမိတ်ဆွေခိတာခွဲလို့နေအောင်စီယွန်းနံကြာရင်ဖြစ်ပြီးတော့ဝင်မယ်လေဘလို့ကြည့်ခင်ຫນွေဦးရေးသားသည်ຫນွေဦးနဲ့လေယူနိုင်ငံရေးဆွေးနွေးကံပြီးတော့ဝင်ဖို့ရုံးကြဆိုဆိုတဲ့အစီအစဉ်ကိုတင်ဆက်ပေးခဲ့တာပါတားတဲ့အသီးနဲ့စ
scarlet that Gunland died that day, Sasa ya got you. Lava be nui, ooh, let me you. So many nui.